တော်တာရှင်များအားလုံးပဲမင်္ဂလာပါလက်တကဲကျမ်းမာရေးအစီအစဉ်ကိုတင်ဆက်ပေးပါရမယ်ဆရာမင်္ဂလာပါမင်္ဂလာပါကိုချမ်းရင်ခုတစ်ပတ်မှာတော့ကျွန်တော်တို့ရဲ့တော်လှန်မိဘပြည်သူညီကိုမောင်နှမများအတွက်စားသုံးစေးဝင်ခရမ်းပင်အကြောင်းကိုလက်တကဲဆေးပညာမှာမျှဝေတင်ပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာခရမ်းပင်ရဲ့အစွမ်းတက်တီတွေကိုပြောပြပေးပါဦးခရမ်းပင်ကိုသိပ်ပန်လို့ဆိုလနံမလောင်ကနံလို့ခေါ်ပြီးတော့အင်္ဂလိပ်လို့ eggplant brinjal aubergine gonia squash စသဖြင့်အမျိုးမျိုးခေါ်ကြပါတယ်ခရမ်းပင်မှာကာဘိုဟိုက်ဒရိတ်အမြင့်ဓာတ်ပရိုတင်းမက်ဂနီဖောလိတ်ပိုတက်ဆီယမ်ဗီတာမင် K ဗီတာမင် C ဗီတာမင် B1 B2 B6 နဲ့အမိုင်နိုအက်ဆစ်ဖနောလစ်အက်ဆစ်တွေပါဝင်ပြီးခရမ်းသီးမှာနိုင်ယာစင်မက်ဂနီဆီယမ်နဲ့ဂျင်နီအပါဝင်ဖလေဗာနိုက်အယ်ကာလိုက်စတီရိုက်စတဲ့ကျန်းမာရေးအကျိုးပြုဓာတုဓာတ်ပေါင်းတွေပါဝင်ပြီးဓာတ်တိုးဆန့်ကျင်ခြင်းအကိုက်ခဲပြောက်ဆင်းတဲ့အဖျားကျဆေးအာနိသင်ရှိခြင်းရောင်ရမ်းမှုကိုဆန့်ကျင်ခြင်းပန်းနိုင်ရင်ကျယောဂါကိုကာကွယ်ပေးခြင်းသွေးတွင်းအဆီကျစေခြင်းသွေးပေါင်ချိန်ကျအောင်ကူညီပေးနိုင်ခြင်းစတဲ့အစွမ်းအာနိသင်တွေရှိပါတယ်ဟုတ်ကဲ့ပါဆရာခရမ်းမင်ရဲ့ဘယ်အစီအပိုင်းတွေကိုဆေးဘက်ဆိုင်ရာမှာအသုံးပြုလို့ရတယ်လဲဆိုတာကိုလည်းပြောပြပေးပါဦးဆေးဘက်ဆိုင်ရာမှာခရမ်းမင်ရဲ့အရွက်အသီးနဲ့အမြစ်တို့ကိုသုံးဆွဲကြပါတယ်ခရမ်းမင်ကိုအသုံးပြုပြီးတော့ကုသနိုင်တဲ့ယောဂါတွေကိုလည်းပြောပြပေးပါအောင်ဆရာခရမ်းသီးမှာဗီတာမင်နဲ့သတ္ထုဓာတ်အမျိုးမျိုးအပြင်ဓာတ်တိုးဆန့်ကျင်ပစ္စည်းအများအပြားပါဝင်တာကြောင့်ခရမ်းသီးစားတော့ခြင်းကနှလုံးယောဂါနဲ့ကင်ဆာလိုနာတာရှည်ယောဂါမျိုးတွေကိုကာကွယ်ပေးနိုင်ပါတယ်ခရမ်းသီးမှာနာဆူနင်လို့ခေါ်တဲ့အန်ထရိုဆိုင်ယာနင်ဓာတ်ပေါင်းကျွယ်ဝတာကြောင့်ဆဲများကိုအန္တရာယ်ရှိတဲ့ဓာတ်တိုးထိခိုက်ပျက်စီးခြင်းမှကာကွယ်ပေးပါတယ်။ခရမ်းသီးကိုဖျော်ရည်လို့တောက်သုံးပေးတာကသွေးတွင်းမကောင်းတဲ့အဆီနဲ့ triglyceride တွေကိုလျှော့ချပေးပြီးနှလုံးလှုပ်ဆောင်ချက်ကိုကောင်းမွန်စေတာကြောင့်နှလုံးရောဂါဖြစ်နိုင်ခြေကိုလျော့ပါစေပါတယ်။ခရမ်းသီးကိုနေ့စဉ်စားသုံးပေးခြင်းကစိတ်ဖိစီးမှုကြောင့်ဖြစ်တဲ့သွေးတိုးခြင်းကိုထိန်းညှိပေးပါတယ်။ခရမ်းသီးဟာအမြင့်တက်ကျွယ်ဝပြီးပြောင်းဝင်နိုင်တဲ့ကာဘိုဟိုက်ဒရိတ်နည်းပါတာကြောင့်သွေးတွင်းတကြားဓာတ်ကိုထိန်းညှိပေးပြီးဂလူးကို့စ်စုပ်ယူမှုကိုထိန်းချုပ်ပေးနိုင်ပါတယ်။ခရမ်းသီးမှာပါတဲ့ဖနောလစ်ဓာတ်ပေါင်းတွေဟာစီးကျိုယောဂအမျိုးအစားနှစ်နဲ့ပတ်သက်တဲ့အင်ဇိုင်းတွေကိုဟန့်တာပေးတာကြောင့်စီးကျိုယောဂဝေဒနာရှင်များခရမ်းသီးကိုဓာတ်စာအဖြစ်စားသောက်ပေးနိုင်ပါတယ်။ခရမ်းသီးအရေကွန်မှာပါတဲ့ဓာတ်ပေါင်းတစ်မျိုးကကင်ဆာကိုတိုက်ဖျက်နိုင်တဲ့ဂုဏ်သတ္တိရှိပြီးအရေပြားကင်ဆာကိုဟန့်တာပေးနိုင်ပါတယ်။ခရမ်းသီးမှာပါတဲ့ဓာတ်ပေါင်းတွေဟာအုံနောက်ဆဲအမေးပါတွေကိုပျက်စီးခြင်းကနေကာကွယ်ပေးတဲ့အပြင်မှန့်ညံလှုပ်ဆောင်ချက်ကိုထိန်းသိမ်းပေးပါတယ်။ခရမ်းသီးမှာရေပါဝင်မှုနည်းပြီးကယ်လိုရီနည်းတာကြောင့်ခရမ်းသီးစားတောက်ပေးတာကကိုယ်အလေးချိန်လျှော့ချရမှာကူညီပေးပါတယ်။ခရမ်းသီးမှာမျက်လုံးရောင်ခြယ်ပျက်စီးအဖြစ်လှုပ်ဆောင်နိုင်တဲ့လူတင်ကျွယ်ဝတာကြောင့်အသက်အရွယ်နဲ့ဆိုင်တဲ့မျက်စိမှုံဝါခြင်းကိုဟန့်တားနိုင်ပြီးမျက်စိကွယ်ခြင်းနဲ့အမြင်အာရုံချွတ်ယွင်းခြင်းတို့ကိုကာကွယ်ပေးပါတယ်။ခရမ်းသီးမှာကယ်ရှီယမ်၊မက်ဂနီဆီယမ်နဲ့ပိုတက်ဆီယမ်အဟာရဓာတ်တွေပါဝင်တာကြောင့်အရိုးကိုတန်မာစေတဲ့အပြင်ရိုးတွင်းသတ္ထုဓာတ်သိပ်သည်းဆကိုတိုးမြင့်စေပြီးအရိုးပွားယောဂါဖြစ်နိုင်ခြေကိုလျှော့ချပေးပါတယ်။ခရမ်းသီးမှာကြွယ်ဝတဲ့တန်တန်းနဲ့ဂျင်းနီဓာတ်တွေပါဝင်တာကြောင့်ခရမ်းသီးစားတောက်ခြင်းကတန်တက်ချွတ်တဲ့ခြင်းနဲ့သွေးအားနည်းခြင်းကိုကာကွယ်ပေးပါတယ်။ခရမ်းသီးမှာဗီတာမင်သတ္ထုဓာတ်အက်ထရိုဆိုင်ယာနင်ဓာတ်ပေါင်းတွေနဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းတွေပါဝင်တာကြောင့်အသားအရည်ကိုကြည်လင်တောက်ပစေပြီးအိုမင်းညင်ညော်မှုကိုနှေးကွေးစေပါတယ်။စီလန်းကြောင့်ဆိုင်ရာပြဿနာများအတွေ့ခရမ်းရွက်သတ္ထုရည်တစ်ခါတော့ဟင်းစားစွန်းတစ်စုံကိုကြောက်ဖြုံသည့်ဖျော်ရည်တစ်ခွက်နဲ့တစ်နှစ်နှစ်ကြိမ်သုံးကြိမ်တောက်ပေးနိုင်ပါတယ်။အစာအိမ်နာအတွက်ခရမ်းရွက်တတ်ထူရည်တခါတော့ဟင်းစားစွန်းတစုံကိုနွယ်ချုံမုံကော်ဖီစွန်းဝက်ပြားရည်ကော်ဖီစွန်းတစုံနဲ့ရောဆက်ပြီးတစ်နှစ်နှစ်ကြိမ်သုံးကြိမ်တောက်ပေးနိုင်ပါတယ်။တန်ကောင်တုတ်ကောင်ယောဂါတွေမှာခရမ်းပင်အမြင့်ပြုတ်ရည်တခါတော့ရင်းနွေးချမ်းပကံတဝက်ကိုပြားရည်ကော်ဖီစွန်းနှစ်စွန်းခန့်ထည့်ပြီးတစ်နှစ်တစ်ကြိမ်နှစ်ကြိမ်တောက်ပေးနိုင်ပါတယ်။ဟုတ်ကဲ့ပါဆရာခရမ်းပင်မှာရောဘေးရွက်ဆိုးကျိုးတွေရှိသေးလားဆိုတာကိုပြောပြပေးပါအောင်ဆရာ။ခရမ်းသီးကိုအသင့်အသင့်စားသုံးတာကဘေးထွက်ဆိုးကျိုးမရှိပေမဲ့ခရမ်းသီးမှာတဘာဝအလျောက်ပါဝင်တဲ့ဆွလင်နင်ဓာတ်ပေါင်းဟာအစိတ်တစ်မျိုးဖြစ်ပြီးခရမ်းသီးကိုလွန်ကဲစွာစားတောက်ခြင်းကပြို့ခြင်း၊အော့အန်ခြင်းနဲ့ငိုက်မြီးခြင်းတို့ကိုဖြစ်စေနိုင်ပါတယ်။တချို့ခရမ်းသီးနဲ့ဓာတ်မတည့်သူများမှာ
အသက်ရှူရခက်ခဲခြင်းရောင်ရမ်းခြင်းနဲ့အင်ပြင်ထခြင်းစတဲ့လက္ခဏာတွေဖြစ်စေနိုင်တာကြောင့်ခရမ်းသီးနဲ့ဓမ္မတဲ့သူများခရမ်းပင်ထွက်ပစ္စည်းများကိုရှောင်ကျဉ်သင့်ပါတယ်ခရမ်းသီးမှာကယ်လ်ဆီယမ်ပမာဏမြင့်မားစွာပါလာကြောင့်ခရမ်းသီးကိုအလွန်ကျွံစားတောက်ခြင်းကကြောက်ကြောက်တဲ့စေနိုင်ပါတယ်ကြောက်ကြောက်ရောဂါအခန့်ရှိသူများနဲ့ကြောက်ကြောက်တဲ့နိုင်ခြင်းရှိသူများခရမ်းသီးကိုရှောင
ကိုဝင် ပြတ်ကျစေနိုင်တာကြောင့် ကိုဝင်ဆောင်မိခင်များနဲ့ သတ္တမိရယူလိုသူမိခင်လောင်းများ ခရမ်းသီးအလွန်အကျွံစားတောက်ခြင်းကို ရှောင်ကျဉ်သင့်ပါတယ်ကိုချမ်းရင် ဟုတ်ကဲ့ပါဆရာ အခုဒီဘက်မှာ ခရမ်းမင်းရဲ့ဆေးဘက်ဝန်ပုံတွေကို ဆွေးနွေးပေးသွားလို့ကျေးဇူးတင်ပါတယ် ဟုတ်ပါပြီကိုချမ်းရင် တောတာရှင်တို့အနေနဲ့လည်း ကျမ်းမာရေးနဲ့ပတ်သက်ပြီးသိလိုတာများရှိရင် မြေလက်အတန်မှာလာရောက်မေးမြန်းနိုင်ပါတယ်ခင်ဗျာ တောတာရှင်တို့နားဆင်ခဲ့ရတဲ့ မြေလက်အတန်ရဲ့လက်တကဲကျမ်းမာရေးအစီအစဉ်ကိုအပတ်စဉ်ကြာသာရင်းနေ့မနက်တိုင်းမှာတင်ဆက်ပေးနေပါတယ်တောတာရှင်များအားလုံးကိုယ်စိတ်နှစ်ပါးကျမ်းမာရှင်လန်းကြပါစေ